ဟုတ်ကဲ့အားလုံးမင်္ဂလာပါဗျာအဲ့ဒါကျွန်တော်တို့ဒီနေ့ကတော့အမေဒေါ်ဆန်းစုကြည်ရဲ့89နှစ်မြောက်မွေးနေ့ပေါ့နော်မွေးနေ့အမှတ်ရစကားလေးပေါ့နော်အမှတ်ရစကားဝိုင်းလေးလည်းဖြစ်တယ်လို့ဒါသူ့ရဲ့လူလူပေါ်မှာထားတဲ့စိတ်ထားပေါ့နော်လူလူပေါ်မှာထားတဲ့စိတ်ထားတိုင်းပြည်ပေါ်မှာထားတဲ့စိတ်ထားနော်ပြီးလို့ရှိရင်သူနဲ့ကပ္ပရံပဲဖြစ်တဲ့နော် तू ကဖြစ်တာမဟုတ်ဘူးအင်း तू ကဖြစ်တာမဟုတ်ဘူး तू ကဖြစ်နေတာ तू ကို live ဖြစ်နေတယ်ပေါ့နော်အဲတော်လေတော်ပြန်ပြီထိုင်နေထိုင်ပြန်ပြီထားလဲထားပြန်ပြီဆိုပြီးတော့မှအဲဒါဟိုအတွင်တွင်ကြည့်ပြီးတော့မှဟိုဖြစ်နေတယ်ဗောနော်ဟိုလူတို့အေးမနာလို့မရှိသိမ့်ဖြစ်ပြီးတော့မှဟိုဖြစ်နေတဲ့အဖွဲစီဗောနော်အခုဆာကဆာဒီစစ်တိုက်အပေါ်မှာလဲသူထားတဲ့စိတ်ထားဗောနော်အဲဒါလေးနဲ့ပတ်သက်ပြီးတော့မှနိုင်ရှိအဲကွာချချက်အဲကွာချချက်လေးပြီးတော့ဒီနေ့ဒါအတိုင်းမျိုးမတရားအာဏာသိမ်းပြီးတော့မှအတရားအမှအုပ်ချုပ်နေတဲ့အဲမေအောင်လိုင်းနဲ့ပေါ့နော်မေအောင်လိုင်းနဲ့ဒါအမေဒေါ်နန်းစုကြည်ရဲ့ကွာဟာချက်လေးတွေပေါ့နော်အဲ့တော့ကွာဟာချက်ဆိုတော့ဒါဟိုနှိုင်းရှင်ကောင်းတဲ့အရာလားဆိုတော့မဟုတ်ဘူးနှိုင်းရှင်ညာကောင်းတဲ့အရာလားဆိုတော့မဟုတ်ဘူးဒါလူနဲ့ခွေးနဲ့နှိုင်းရှင်ရတယ်လို့ပဲဒါပေမဲ့အဝဝညီလေးကအဲကိုရောကကြတော့ဘယ်လိုပြောရမလဲဆိုတော့တချို့ဘောမပြည်သူလူလူကပြီးရင်စစ်သားတွေအဲဘောမပြည်သူလူလူနဲ့ပြီးတော့အဲဒီနေ့ဒီချိန်ကြီးရုံမထွက်နိုင်သေးတဲ့တချို့သောစစ်သားတွေပေါ့နော်အဲ့ဒီဆိုဆက်သားတွေကသူကမင်းအောင်လိုင်းမှာမင်းအောင်လိုင်းအမှန်လို့ပဲထင်နေတဲ့ဟာလေးတွေပေါ့နော်အဲ့ဒါလေးနဲ့ပတ်သက်ပြီးတော့မှကိုတို့ကကွာဟာချက်လေးတွေအဓိကကဟိုဘောဘယ်လိုပြောရမလဲဆိုတော့ရှင်တာတော့မဟုတ်ဘူးခေါင်းဆောင်နှစ်ယောက်ရဲ့ဒါဟိုဘယ်လိုပြောရမလဲတန်ဖိုးတွေပေါ့နော်တန်ဖိုးတွေကိုနိုင်ရှင်ပြီးတော့မှပြောပြသွားမှာပေါ့ဟုတ်ဟုတ်အဲ့အဓိကတော့ဘုံကကျွန်တော်အခုလိုလောက်ရတဲ့ရွေချက်ကလည်းအဲကျောင်းမှာဒီလိုမျိုးကောင်းဝင်တဲ့ကောင်းဆောင်ရှိတယ်ပေါ့နော်ရှိတယ်ဒါပေမဲ့အဲ့ကောင်းဆောင်ကိုခုနလိုပဲဘာလုတ်လုတ်ဒါမနာလို့မရှုစိတ်နဲ့လိုက်ပြီးတော့ပုတ်ချနေတဲ့စစ်ကောင်းဆောင်ကပေါ့နော်အတင်းအဓမ္မဖန်ဆီးပြီးတော့အချင်းချလာပေါ့နော်အဲ့ကြတော့ကျွန်တော်တို့တွေဒီတော်လိုင်းကိုအောင်မြင်အောင်လုပ်နိုင်မှဒီလိုမျိုးပုံကိုယ်တွေပြန်ပြီးတော့လွတ်မြောက်ပြီးတော့လွတ်လပ်မယ်ဆိုတဲ့ဟာမျိုးကြောင့်ပေါ့နော်ပြီးတော့နောက်တစ်ချက်ကတော့ဒါစစ်တပ်ထဲမှာရှိနေတဲ့ဝါရမိုင်းတွေမိနေတယ်ပေါ့နော်စစ်သားတွေပေါ့နော်စစ်သားတွေအဲ့စစ်သားတွေအနေနဲ့တကယ်အမြင်မှန်တွေသိစေချင်လို့သူတို့ကိုယ်တိုင်ကြုံတွေ့ခဲ့တဲ့ဟာကိုကြုံတွေ့နေရတဲ့ဟာကိုလည်းကျွန်တော်ပြောမယ်ပေါ့နော်ပြီးရင်ဒါဒီဘက်မှာကျွန်တော်တို့ဒါသိရှိသမျှပေါ့နော်ကျွန်တော်ဆိုရင်အမေစုနဲ့ပတ်သက်လို့အရန်စိတ်ဝင်စားတယ်ပေါ့နော်အသူ့အကြောင်းနားထောင်ရမယ်ဒါမှမဟုတ်သူ့အကြောင်းဒါပြောရမယ်ဆိုရင်အရန်ကျွန်တော်တက်ကြွတယ်ပေါ့နော်တက်ကြွတယ်ဟိုကျွန်တော်မမောနိုင်မပန်းနိုင်လည်းပြောမယ်အခုနကတော့နားထောင်မယ်ဆိုရင်လည်းအရန်ဟိုစိတ်ဝင်စားနဲ့နားထောင်ပြစ်တယ်ပေါ့အဲ့တော့ဒီဘက်ရောက်တဲ့ချိန်မှာအဲ့ဟာကြီးလိုက်လိလာတော့သူနဲ့အနီးကပ်နေခဲ့ရတဲ့ပုံကိုယ်တွေစီကနေပြီးတော့ထပ်ပြီးမေးတာအများကြီးပေါ့နော်မတိကျင်လို့တိကျင်လို့ပေါ့နော်ကျွန်တော်အတွင်းထဲမှာတော့မတိခဲ့ရတယ်အများကြီးရှိတယ်အဲရောက်လာပြင်ရောက်တဲ့ချိန်မှာကျွန်တော်အဲ့လိုမျိုးလိုက်ပြီးတော့မင်းမြင်တဲ့အခါမှာအရင်ကြည်နေရတယ်ကြည်နူးရတယ်ပေါ့နော်ဘုံကအဲချိုးဟာလေးဆိုရင်ဒါဘလို့မှမထင်ထားတဲ့ဟာလေးကျွန်တော်လိုချင်တဲ့ဟာလေးကျွန်တော်တို့ရဲ့ခေါင်းဆောင်နေတာဒီလိုမျိုးဖြစ်ရင်ဆိုတဲ့ပုံစံမျိုးတော့တွေးမိတဲ့ဟာလေးတွေတွေ့တယ်ပေါ့နော်အဲပထမဆုံးဒါကျွန်တော်မွေးနေ့ပဲနဲ့ပတ်သက်လို့ပေါ့နော်ဒါမရှိရမွေးနေ့လည်းဖြစ်တာဆိုတော့မွေးနေ့ပဲနဲ့ပတ်သက်လို့သူလောက်ခဲ့ဦးတဲ့ဒါအမှတ်တရလေးပေါ့နော်အဲကျွန်တော်တို့မထင်ထားတဲ့ဟာလေးတွေပါအဲ့တော့အဲ့ပြောပြတဲ့အဲဒီပုံကမေဆုနဲ့နီးကနေခဲ့ဘူးတဲ့သူပေါ့နော်အဲသူကအမေကသူကသူပထမဆုံးဒီမွေးနေ့ရောက်လို့သူမွေးနေ့ဝယ်လုပ်မယ်ဆိုရင်သူကဖိတ်ခိုင်းတဲ့လူတွေရှိတယ်ပေါ့နော်အဲ့လူတွေကိုဖိတ်ခိုင်းတယ်ကျွန်တော်အဲ့စကားကြားရချင်းမှာနော်ပုံမှန်ပဲထင်တယ်ဖိတ်မယ်ပေါ့နော်အဓိကလူကြီးတွေဖိတ်မယ်အဲသူဒီနိုင်ငံအတွက်စူးစမ်းနေကြတဲ့ခေါင်းဆောင်တွေဖိတ်မယ်ဆိုရင်ကျွန်တော်အဲ့လိုပဲတွေးတာပေါ့နော်ဒါသူအဓိကထားပြီးဖိတ်ခိုင်းတာဘာလဲဆိုတော့လွတ်တော်ဝင်းနေကတန့်ရှိဝင်းနန်းလေးအဲအဲ့လူတွေကိုအဓိကထားပြီးဖိတ်ခိုင်းတယ်အဲပြီးတော့လုံချွေဝန်ထမ်းတွေဖိတ်ခိုင်းတယ်ပေါ့နော်ရဲတွေစစ်သားတွေအဲ့လိုမျိုးအဖွဲ့တွေကိုဦးစားပေးပြီးဖိတ်ခိုင်းတယ်ဖိတ်ခိုင်းတယ်ဟာကျွန်တော်ဘယ်လိုပြောမလဲပေါ့နော်တချို့ပါရယ်ဆိုရင်ကျွန်တော်ဆိုရင်တွေးတယ်ဟိုမှာတရားငါးဖွဲ့ကြီးမှာငါးဖွဲ့ကြီးဒါတကယ်ပေါ့ဒါတကယ်ပါပဲဘာလို့ဆိုတော့ကျွန်တော်တကယ်လို့များမွေးနေ့တစ်ခုလောက်ဖြစ်မှာဆိုရင်ကျွန်တော်နဲ့နီးဆက်ရနီးဆက်ကြောင်းနေဒါမျိုးတွေပဲဖိတ်ကြမှာပေါ့နော်ဒါဆိုဒါဆိုစစ်သားဖြစ်နေရဆိုရင်စစ်သားတွေဖိတ်မှာပေါ့နော်မင်းစုကြတော့ဒီလိုရဲဘက်ကနေဖြစ်ပြီးတော့စစ်သားတွေရဲတွေလုံချွေအဖွဲ့တွေကိုဖိတ်ပြီးတော့အဲ့သူအဓိကထားဖိတ်ခိုင်းအဲ့လူတွေကိုမပါမဖြစ်အဲပြီးရင်သူအဲ့လိုပေါ့အဲကွာချရတဲ့ဟာပေါ့နော်အဲမင်းစုမွေးနေ့ရောက်ပြီဆိုရင်အဲ့ဒီသူ့စီမှာရှိတဲ့ဒါသူနဲ့အတူနေရတဲ့သူတွေကသူအိတ်တိမ်လုံးဟိုတဲ့သူဒီပန်းနေပေါ့နော်စပယ်ပန်းနေနှင်းစီပန်းနေဇွန်ပန်းနေအဲ့အဲ့လိုမျိုးပန်းနေအကုန်လုံးတိတ်လိနေကက်ပြီးတော့လောကသဘာဝအတိုင်းဒီပန်းရင်းနဲ့နေမွေးနေအောင်ဆိုပြီးတော့အဲ့လိုမျိုးလှုပ်ပြီးတော့ကြိုးစုတယ်ပေါ့နော်ကြိုးတယ်ပြင်ရတယ်ပေါ့နော်အဲပြီးရင်ဒါကသူလာပြီဆိုတဲ့ကိမှုနေခွဲတယ်တပုန်နေရိုက်တယ်ပြီးရင်မင်းစုကတော့ကြပေါ့နော်အကြောတဲ့ခါမျိုးမှာလဲသူကအဲ့လိုပေါ့အဲတခါကြီးချုပ်ဝင်တန်းလေးတွေကမပြောရဲကြဘူး
မပြောရဲကြဘူးဆိုတာလို့ပေါ့အဲသူကတော့ခံနေတဲ့အချိန်မှာကျွန်တော်တို့ကြံသေးတယ်မကတော့သေးဘူးဆိုပြီးမပြောရဲဘူးအဲအဲ့လိုမျိုးအတွက်ကိုသူအမြဲတမ်းလမ်းဖွင့်ပေးတယ်ပေါ့နော်ကတော့ပြီးသားတယ်ဘယ်သူတွေကြံသေးလဲအဲအဲကျွန်မစောင့်နေလို့ရတယ်အဲထပ်ပြီးတော့ဝင်လာလို့ရတယ်သူအဲ့လိုမျိုးလေးပြောပြောပြီးဖိတ်ခေါ်တော့ဟုတ်ဖွဲ့တယ်ဝမ်းတာတယ်ပေါ့နော်ဒီလိုဆိုရင်ဒါဒီတိုင်းပဲပြီးသွားမယ်ပေါ့နော်တခါတော့ပဲကတော့ခံပြီးပြီးသွားမယ်ဆိုရင်ချိုးဖွဲ့တယ်ကတော့လိုက်ရမှာမဟုတ်ဘူးအဲ့အဲ့လိုမျိုးတော့ကသူအမြဲတမ်းလမ်းဖွင့်ပေးတယ်ပေါ့နော်ပြီးရင်ခုနဒီလုံချွေးဝင်တန်းနေဒါတန်ရှင်းဝင်တန်းနေပေါ့နော်အဲ့ဖွဲ့တွေကသူထမင်းပူးတွေဝေတယ်ပေါ့နော်ပြီးတဲ့အခါမှာသူကအကုန်လုံးလိုက်ကြည့်ကြတယ်လိုက်ကြည့်တော့အဲကျွန်တော်ဒါဝင်တန်းနေရဲ့သဘောတော်ပေါ့နော်တို့ကောင်းကောင်းမွန်မွန်စားရတဲ့အခါမှာဒါလူရဲ့သဘောတော်ကအရသူကမိသားစုကိုတတိယတတိယတော့အဲ့ထမင်းပူးလေးတွေကိုမစားကြဘူးတပူးပဲရတာပေါ့တယောက်ပေါ်တပူးပဲရတယ်ရကြတော့သူအဲ့အရာလေးကိုမစားဘဲနဲ့သူကဒီတိုင်းပဲတင်းထားတယ်ပေါ့နော်တင်းထားတော့မင်းဆိုအဲ့ဒါကိုလိုက်ကြည့်လိုက်ကြည့်ရဲ့အချိန်မှာလိုက်ကြည့်ပြီးတော့အဲ့ဒါမစားတာတွေ့တော့ပြန်ရောက်လာတဲ့အချိန်မှာဝေတဲ့သူမေးတယ်ပေါ့နော်။ဟာပေါ့နော်။အဲသမီးပေါ့နော်။ဒါပေါ့နော်။ဒီဖွဲ့တွေကဘာလို့အဲ့ထမင်းမူမစားတာလဲပေါ့နော်။မစားတာလဲ။အာမသိဘူးပေါ့နော်သူတို့လည်း။အဲနဲ့သူကတော်မင်းကြီးပါလားပေါ့နော်။မေးတဲ့ခါကျမှသူတို့ကဘာလဲခုနအဖြစ်မှန်သိတယ်ပေါ့နော်။ကျွန်တော်ကအိမ်ရောက်မှစားမှာ။အဲကျွန်တော်အိမ်မှာမိသားစုနဲ့စားမယ်ပေါ့နော်။အဲ့လိုမျိုးပုံစံပြောတော့အာမေးဆိုအဲ့မှာဟာမဟုတ်ဘူး။အဲ့ဆိုရင်တော့သွားဒါဒီဖွဲ့တွေအတွက်ကိုအစတော့တော့ကသူကဒွန်ကျွေးဘယ်နှစ်ယောက်လဲဒါမျိုးမေးမေးပေါ့အဲ့တိုင်းလုံးမယ်ပေါ့ရေးအတွက်တိုင်းပဲအဲ့အဲ့ချိန်မှာသူကရောက်စီတော့ရပြီသွားပြီဒါသူရဲ့မိသားစုတွေအတွက်တော့ပါမလာဘူးဒါပေမဲ့အဲ့မှာမေးဆိုတော့သူကအခုစားလို့ရတယ်စားပြီးရင်မိသားစုအတွက်ထပ်ပေးပေါ့နော်အဲ့ဆိုရှိတဲ့ဟွာတွေကပေးကြတယ်ပေါ့နော်ပေးကြဆိုတော့သူကသူတို့ရဲ့စားရမယ့်ထည့်ကပေးကြတယ်အဲ့မေးဆိုရဲ့ဒါသူ့ဖွဲ့တွေကသူတွေကပေါ့နော်အဲ့ခုနလိုဒါရဲတွေစစ်သားတွေဒွန်ကျွေးဝန်ထမ်းတွေရဲ့မိသားစုတွေအတွက်အိမ်မှာဘယ်နှစ်ယောက်ရှိလဲအဲ့ထမင်းမှုကိုထပ်ပေးကြပေးကြရတယ်ဒါကသူတို့စားမဲ့ထင်ရတယ်ပေးတော့နော်ဒါအထင်ကြီးကနေမှာသူတို့စားရမဲ့ဟာတော့မစားဘဲနဲ့ပေးတယ်ဒါပေမဲ့အဲ့အတွက်ဘယ်သူမှမျက်နှာမပြတ်ဘူးဂျင်းနေတယ်ပေါ့နော်အဲအဲ့လိုပုံစံမျိုးလေးပေါ့နော်ပြီးရင် तू ကအလေးထားတယ်ဆိုတဲ့ဟာမျိုးလေးပေါ့နော်အဲပြီးတော့ဒီကရော့ခံတဲ့နေရာမှာဆိုလဲ तू အလေးထားတာမျိုးရှိတယ်အဓိကတော့ဟိုသူ့ဘဝကို तू အေးချမ်းချမ်းပုံစံမျိုးနဲ့ပဲ तू သွားတယ်ပေါ့နော်ဘုပေါ်မှာအာရမရှိဘူးဆိုတဲ့ပုံစံမျိုးလေးပေါ့နော်ဒါကတော့ဒါအမေစုရဲ့ဝင်းနေတဲ့ပတ်သက်လို့မမရဲရဒါတိရတဲ့ဟာလေးပေါ့နော်ကျွန်တော်ကြားတာနဲ့တင်ကျွန်တော်ဂျင်းနေတယ်ပေါ့အဲအဲ့လိုမျိုးလေးပေါ့အဲ့ဘူးကွာချားတဲ့ဟာလေးပြောမယ်ပေါ့နော်ကွာချားတဲ့ဟာပြောရမယ်ဆိုလို့ရှိရင်ညီလေးကအဲဒီနေ့ဒုတိုင်းပြည်ကမြန်မာနိုင်ငံကပြည်သူလူထုတော်တော်များများပေါ့နော်တော်တော်များများဒီအချိန်မှသာမခေါ်ရဲလို့ဘာလို့ဆိုအနားမှာလက်နဲ့နဲ့သူတို့ချင်းချောက်ခံထားရလို့သာလင်းဟုတ်တယ်နှုတ်ကထုတ်ခေါ်ပြီးတော့ခေါ်လို့မရလို့မခေါ်ဘဲနဲ့မျိုးသိမ့်နေတဲ့လူတွေအများကြီးရှိတယ်လို့အတကယ်လွန်မြောက်နေပြီရောက်နေတဲ့လူတွေကလည်းတော်လန်ပြည်သူလူထုကလည်းနှုတ်ကနေရဲရဲဝံ့ထွက်ပြီးတော့ခေါ်ကြတယ်ပေါ့နော်မေစုဆိုတဲ့ဟုတ်တယ်စကလုံးပေါ့ဟုတ်တယ်မေစုဆိုတဲ့စကရက်လေးကိုလူတိုင်းနှီးပါခေါ်ကြတယ်ပေါ့နော်ခေါ်ကြတယ်ဖေဖေလှိုင်းလို့ခေါ်တာတယောက်မှမတွေ့ဘူးဘယ်လိုလဲနေကြီးဖေဖေလှိုင်းလို့ခေါ်တာတခါမှမတွေ့ဘူးမတွေ့ဘူးဒါပထမဆုံးကွာချက်ကွာချက်အဲ့တော့မေတ္တာပေးလို့မေတ္တာပြန်ရထားတဲ့လူတယောက်အာမှန်မှန်နော်ဒီလူတယောက်ကိုညီလေးဘလို့မှမင်းကြိုက်တယ်လို့လို့ဘလို့မှဒီလူတယောက်ကအောက်ကိုရှော့ကြသွားဘူးအကြောင်းရင်းမရှိဘူးပေါ့နော်ဟုတ်တယ်မရှိဘူးပြီးလို့ရှိရင် तू ဘယ်နေရာရောက်နေသည်ဖြစ်ပါစေနော်အခုဆိုထောင်ထဲရောက်နေတယ်ဟုတ်လားအကျယ်ကျုပ်ကြနေထောင်ထဲဘယ်နေရာဘယ်ဒေသမှာပဲ तू ရောက်နေနေ तू လူကြီးဖြစ်မှာမဟုတ်ဘူး तू နိုင်ငံတော်အတိုင်းအမြင်ပုဂ္ဂိုလ်ဆိုတဲ့နေရာကသူ9နှစ်ပဲဟုတ်ဟုတ်တာဝန်ထမ်းဆောင်ခဲ့တာကျန်တဲ့အချိန်ဘယ်နေရာပဲရောအကျဉ်းသားတစ်ယောက်ပဲဖြစ်နေပါစေဟုတ်တယ်ဘယ်နေရာပဲရောက်နေပါစေသူ့ရဲ့မွေးနေ့ကိုကဘာအနှံ့မှာရောက်နေတဲ့မြန်မာပြည်သားတွေအကုန်လုံးကပြင်သူ့ကိုချစ်တဲ့သူတွေအကုန်လုံးကအမတ်တရားကိုကျင်းပပေးကြတယ်ဟုတ်တယ်အမတ်တရားကိုကျင်းပပေးကြကိုမွေးနေ့တောင်ကိုမကျင်းပတဲ့ဟာတွေရှိရင်နေမယ်ပေါ့နော်သူ့မွေးနေ့ဆိုတာတော့သူကတခြားလူတွေကျင်းပပေးရပေါ့နော်အမတ်တရားကိုကျင်းပပေးအဲ့ဒီဇွန်လ19ရက်နေ့ဟုတ်တယ်ဆိုတဲ့ဟာကဘယ်သူမှမမေ့ကြဘူးပေါ့နော်မမေ့ကြဘူးအဲ့တော့ဒီဟာကအမေစုပေါ်မှာထားတဲ့စိတ်ဓာတ်ဟုတ်တယ်ဟိုကောင်နေပေါ်မှာထားတဲ့ဟိုကောင်နေရဲ့တပည့်တွေက तू အာနာရှိတော့မယ်ဟုတ်တယ်နော်အဲ့တော့အခုလက်ရှိဒါဟိုပြုတ်သွားပြီဟိုဟာဖြစ်သွားပြီနော်အနားယူသွားပြီဥနေဝင်းတို့နော်ဥတန်းရွှေတို့ရဲ့အမတ်တရမွေးနေတယ်ဘယ်ကောင်လောက်တာတွေ့ဘူးလဲဘူးမှမလို့ဘူးမှမလို့စားရောင်းအောင်လိုင်းမောင်းမတင်ဘူးအဲနော်အဲ့တော့အာနာယနေတုံးတာလင်းဟုတ်တယ်အောက်ကကောင်ကြီးကလည်းကဖိုင်ရောက်တောက်ကြောက်နေချင်းလေးတွေဆွဲပြီးတွားကြော်ရေကြော်ချင်းလေးတွေဆွဲပြီးတွားကြော်တယ်ပေါ့နော်အဲ့ဒီဟာမျိုးလေးတွေပဲ
လောက်ကြတာတွေ့တယ်ဗောနော်တကယ်ရင်နေရမှာပါတကယ်ရင်နေရမှာပါဘူးလိုချင်တဲ့စိတ်နဲ့အာနာအာနာရှိနေတော့မို့လို့အာနာရှိနေတော့မို့လို့ဘာလို့လဲဆိုတော့ကိုယ်ယာရုတိုးပေးနိုင်တယ်လည်း तू ပဲယာရုပြောင်းလုံးနိုင်တယ်လည်း तू ပဲကိုမိသားစုစားဝတ်နေရေးကိုကြီးစုဆောင်ရှောက်ပေးနိုင်တယ်လည်း तू ပဲဆိုတဲ့ပုံစံမျိုးဗောနော်အဲငါသားလေးရင်ကျိုးလို့လို့အဲကျိုးလို့လို့အကျိုးလို့လို့ညောင်ရင်လောင်းတာဗောဟုတ်တယ်ဟုတ်တယ်အဲ့တော့တို့လေးလပဲလေးလပဲအစည်းဝေးလို့ဗောတရားဗောလေးလပဲဆိုတော့လက်လာပေးလို့ပြောတယ်ပြောတဲ့ဟာနဲ့အတူတူပဲဆိုလို့ပဲတရားဟုတ်တယ်အကိုတက်မငါးငါးမှာနေတော့ဆိုလို့ရှိရင်ဒါဟိုမြန်မာနိုင်ငံမှာတော့300ပဲထွက်တယ်ကြီးဗာစမာရီဆိုဆန်ကဟောဒီဟဲဟိုးရဲ့ပြီးတော့ပသိမ်ဘက်တနေရနောက်တနေရ300ပဲထွက်တယ်မြန်မာနိုင်ငံမှာဟောသူကဗာစမာရီကြတော့ဒီကျန်တဲ့ဆန်နေနဲ့မတူဘူးကြီးလေဟိုစားပြီးွားလို့ရှိရင်အိတ်ငိုက်တာတို့အိတ်ရှင်တာသူ့စီမှာဒီလူအဟာရဖြစ်စေတော့ဟာပဲပါတယ်အစီအနှစ်တွေမပါဘူးအစီဖြစ်စေမဲ့ဟာတွေပေါ့နော်ကျမိုင်းနဲ့မညီညွတ်တဲ့ဓာတ်တွေမပါဘူးပေါ့အဲဗာစမာရီဆိုဆန်ကဟောအဲဟိုကောင်ဒီပေါ်ဆန်မွေးတိတ်ကို4000လောက်มาเนี่ยไอ้บาสมารีอ่ะเต็งกู9000လောက်ရှိတယ်။အဲ့သူအဲ့လို2000လောက်กว่าတယ်ဗောနော်။အဲ့บาสมารีအဲ့တက်မှမူ4လပဲသွားတော့မယ်ဆိုလို့ရှိရင်บาสมารีတင်းတင်းကိုတိတ်။ဩ။တိတ်ဖို့လာပေး။ဩ။အဲ့တော့အချိုးရနဲ့ပဲ။အချိုးရနဲ့ပဲ။အချိုးရနဲ့အဲ့ဈေးအဲ့တက်မတိတ်စတိတ်ဟာပြီးဟိုဟိုကာဆရာမှုအိမ်ပို့ဒီကာဆရာမှုအိမ်ပို့ဤနိုင်ကိုကဲမှုကြီးလေအိမ်ပို့ဘာညာပို့ဒူးချိုးအိမ်ပို့တက်ချိုးအိမ်ပို့နဲ့ဒါမျိုးတွေဒါမျိုးတွေလောက်ကြတာပေါ့เนาะအဲ့တော့ဒါညီလေးပြောသလိုပဲဒါအကျိုးလိုလိုညောင်ရီလောင်းနေဟုတ်တယ်ဟာပဲရှိဟုတ်တယ်အဲ့တော့မွေးနေ့အမတ်တရားမွေးနေ့ကျင်းပါတာထားလိုက်ညီလေးကဟုတ်အမေစုဘယ်ညာရောက်နေသည်ဖြစ်ဖြစ်စီအမတ်တရားမွေးနေ့လေးတွေကျင်းပါပေးကြတယ်ဆိုတာကဒါကတော့တနည်းမှာတစ်ခါပဲလောက်ရတာဟုတ်เนาะအဲလူတိုင်းလောက်ပြီလို့ရတယ်ပေါ့ဒါဖော်ရှော့လို့ဟုတ်တယ်ဟုတ်တယ်ထင်မယ်ဆိုလို့ရှိရင်ဖော်ရှော့လို့ထင်မယ်ဆိုလို့ရှိရင်ဒီတက်ပို့ပြီးလင်းနေတဲ့ဟာတစ်ခုနဲ့နိုင်ရှိပြီပြလို့ရတယ်ဟုတ်เนาะအဲ့တော့ဟိုအိနာမှုဖျားတီစေမင်းစုတ်တို့เนาะဤသုံးမျိုးဂျက်မပိုင်နေနောက်ပြန်ခက်တီအမျိုးဆိုရယ်ဟုတ်တယ်ကိုယ့်ရဲ့ခန္ဓာကိုယ်ပေါ်မှာပါအမေစုရဲ့ပုံကိုအမျက်တနှိုးနဲ့ဟုတ်တယ်เนาะရင်ဘတ်တွေမှာတချို့ထိုးကြတယ်တချို့လက်မောင်းမှာထိုးကြတယ်နေရာအမျိုးမျိုးမှာပေါ့เนาะနေရာအမျိုးမျိုးမှာဒါအမျက်တနှိုးထားတယ်ခါရဲ့အပေါ်ပိုင်းဟုတ်တယ်ဟုတ်တယ်เนาะနေရာအမျိုးမျိုးမှာအမေစုရဲ့ပုံလေးကိုမှတ်တမ်းတင်ပြီးတော့မှเนาะအဲဘိုးကျောင်းအောင်ဆန်းပုံထိုးတယ်ခါမနေဝင်ပုံလည်းမတွေ့ဘူးတန်းရှိပုံလည်းမတွေ့ဘူးမင်းအောင်လိုက်ပုံလည်းမတွေ့ဘူးမင်းတို့မင်းအောင်လိုက်ပုံတွေ့ဘူးလေပြင်းပြပြောပြမင်းအောင်လိုက်ပုံတွေ့ဘူးအဲ့လိုမျိုးပေါ့နော်ဒီဟာကဟိုမွေးနေ့ကျင်းပါတာမွေးနေ့ကျင်းပါတာကွာမင်းတို့ဖော်ရှော့လုပ်လို့ရပါတယ်ဆိုတဲ့ဟာဒါပြောလို့ရသေးတယ်သူတို့ဘောမတွေညင်းမယ်ဆိုညင်းလို့ရသေးတယ်အဲ့တော့အမတ်တရလူရဲ့ခန္ဓာကိုယ်ပေါ်မှာနော်ညီလေးခန္ဓာကိုယ်ပေါ်မှာညီလေးအဖေမေပုံတော့မရှိဘူးကိုယ့်ခန္ဓာကိုယ်ပေါ်မှာလည်းကိုယ့်အဖေမေပုံမရှိဘူးဟုတ်တယ်တချို့ထိုးထားတဲ့လူတွေကလည်းဟုတ်တယ်တို့အဖေမေပုံတို့ညီကောင်မောင်နှမပုံတို့သားသမီးပုံမရှိဘူးဟုတ်တယ်ဒီအမေစုပုံကိုတတိတခြားကိုတီးတန့်ကိုထိုးပြီးတော့မှဟုတ်တယ်တော့အမှတ်တရအဲ့တော့အဲခေါ်ဆိုတိုက်တော့တကယ်ကိုလူလူခေါင်းဆောင်ဖြစ်တယ်ဗောနော်ဟုတ်တယ်လူလူခေါင်းဆောင်ဖြစ်တယ်သူမေတ္တာပေးထားလို့မေတ္တာပြန်ရတယ်ဗောနော်ဟုတ်ပြီးလို့ရှိရင်ကွာဟာချက်တွေကပါတယ်ဆိုတော့အဲအများကြီးပုံကြီးလေးကကွာဟာချက်တွေပြောရမယ်ဆိုလို့ရှိရင်ဒါအမေစုခီးစဉ်တစ်ခုလာတယ်ဗောနော်ဟုတ်တယ်ခီးစဉ်တစ်ခုလာတယ်ကိုလည်းပရမတ်တစ်ခါ ARD မှာတစ်ခါပြောဦးပါတယ်ဟုတ်သူကခီးစဉ်လာလို့ရှိရင်သူကဒီမိုကရေစီရဲ့အရသာကိုအပြည့်ဝခံတာပြည့်ဝခံစားရတာပြည့်ဝခံတာဟုတ်တယ်ကျွန်မဘဏမိုင်လောက်ကနေပြီးပြေးလာတာပါဟုတ်တယ်ငိုတန်ပါနဲ့ဟုတ်တယ်အမေကိုတွေ့ကျင်လုံးလို့ဟုတ်တယ်ကျွန်မတို့ရွာလေးကမီးကဘလို့ဖြစ်နေပါတယ်ဟုတ်တယ်ပတ်စံဆုထတာကဘလောက်ကြာပါပြီဟုတ်တယ်အဲဒါမျိုးပေါ့နော်ဒါမျိုးလေးရစာပြောတယ်ပြီးရင်ချင်းတောင်းတန်းမှာစနေတနင်္ဂနွေမလာဘူးဟုတ်လားစနေမှာဖះကျောင်းတက်တဲ့ဖွဲ့ရှိရတနင်္ဂနွေမှာဖះကျောင်းတက်တဲ့ဖွဲ့ရှိရအဲ့တော့အဲ့အဲ့ဘုံတွေ့လိုက်တယ်မို့လားအဲသူကိုယ်ရင်လင်းလင်းပဲပြောတာအဲဟုတ်တယ်လေအဲ့တော့သူ့ရဲ့ခီးစဉ်ရှက်ကျူးဆွဲတဲ့ဟိုဟာတွေကိုလည်းဒီစနေတနင်္ဂနွေမှာမဆွဲဘူးပေါ့နော်မှားပါမယ်ပေါ့နော်မှားထားပါမယ်ဒါပွင့်လင်းသောအရာပွင့်လင်းသောအရာတင်ပြတဲ့လူကလည်းရဲရဲဝဲဝဲပဲအာမေစုကျွန်တော်တို့ကဒီနေ့ကဖះကျောင်းတက်တဲ့နေ့ဖြစ်လို့ပေါ့နော်ပြီးရင်မေစုကိုလည်းတွေ့ကျွန်တော်ကျွန်တော်ကဖះကျောင်းပြက်ရတယ်ပေါ့နော်အဲ့လိုမျိုးပုံစံမျိုးနဲ့ဟိုပါအဲ့လိုမျိုးပွင့်ပွင့်လင်းလင်းတော့ဒါပြောရဲတယ်ဒီမိုကရေစီရဲ့အနှစ်ရတာပေါ့နော်ဟုတ်တယ်ဒီမိုကရေစီအနှစ်ရတာတို့ဒီဟိုဟာမှာကြတော့ဒီမင်းအွန်လိုင်းတက်ထဲမှာကြတော့ဆန္ဒပေါ်တော့ပဲရှိတယ်အဲမဟုတ်ပြောမယ်လူကြီးမလာခင်ကလေးကလူကြီးကဥမာနေ့လက်တနာကြီးဟုတ်တယ်ခမ်းမဝင်မယ်ပေါ့နော်ဖဲ့တော့မယ်စကားလာပြောမယ်ပေါ့စကားလာပြောမယ်ဆိုလို့ရှိရင်12နာရီခွဲလောက်တည်းကခမ်းမသွင်းထားပြီးတော့မှအဲ့ဒီမှာအကြီးဆုံးကပြောဥမာတက်မှမှုဆိုတက်မှမှုကအေးလို့ဘာသတင်းဥစားရှိလဲကူတရပြောတာနော်ပြောတာကြီးကအေးလို့တွေပါသတင်းဥစားမင်းတို့အဖေလာကမှထားမပြောနဲ့ဟုတ်တယ်ဟုတ်တယ်တိလားဟုတ်တယ်အဲ့လိုမျိုးတ
ဒါပေမဲ့ထားပြောတယ်ဆိုတာကတမမှုဖြည့်ရှင်းမပေးနိုင်တဲ့အရာကိုသူတဲ့ကြီးတဲ့လူသူတဲ့ကြီးတဲ့လူလာတဲ့ချိန်မှာပြောရမှာပဲလေဟုတ်တယ်ဟုတ်တယ်အဲ့တော့အဲ့ဒါကြောင့်သူကဒါပါပေါ့ဒါပါအင်္ဂလိပ်လိုတော့ဒါပါခေါ်ကြတယ်ဆန္ဒပေါ်တော့ဝယ်လို့ဒါပါပေါ့ဒါပါရဲမေတွေကဟာသားပြောကြတယ်ဒါပါဆိုတော့ဒါပါပဲပြီးသွားပြီညသတင်းပို့လဲဘာမှမလုံးမှာမပေးတော့လုံးမပေးဘူးလုံးမပေးဘူးပြီးလို့ရှိရင်ဆန္ဒဒီအမေစုခီးစဉ်တွေမှာဆိုလို့ရှိရင်ပြည်သူလူထုရဲ့လိုအပ်ချက်တွေကိုဟုတ်တယ်ရင်ဝယ်တားခဲ့သူဖြည့်ပေးသွားတာဟုတ်တယ် clear စင်းနဲ့ပတ်သက်လို့ရှိရင် clear စင်းဝင်ကြီးတခါတည်းဒီပြဿနာတခါတည်းဖြည့်ရှင်းပေးတခါတည်းဖြည့်ခိုင်းတာအင်းတခါတည်းဖြည့်ခိုင်းတယ်ပြီးရင်တက္ကသိုလ်မှာတက္ကသိုလ်ကစာကြည့်တိုင်းကြီးကဖော်ချော်ကြီးကိုပိတ်ထားလို့ចောင်းသားចောင်းသူတွေကဖတ်လို့မရဘူးဟုတ်ဆိုတဲ့ဟာထပြီးတော့မှမေစီကိုထတင်ပြတယ်ဘာလို့ပိတ်ထားလဲမော်ကွန်နိုင်လို့ပါဘူးတခါတည်းပမ္ပောက်ခချုပ်တခါတည်းဖွင့်ပေးဟုတ်နော်ဒါမျိုးတွေပေါ့နော်ဒါမျိုးတွေကဟိုဟာဖြစ်ခဲ့တယ်ဒီစကားစားထဲမှာကြတော့ညီတို့ကိုတို့နေခဲ့တဲ့အချိန်မှာသူကလူကြီးလာမယ်ဆိုလို့ရှိရင်ကိုတို့ကတိုင်းမှုလောက်တိုင်းမှုနဲ့အထက်ဆိုလို့ရှိရင်တိုင်းမှုကစားတာမှုပေါ့နော်ဒူးချုပ်တက်ချုပ်ဆိုလို့ရှိရင်ညီလေးလာမယ်ခီးတင်ကဘယ်နေ့လာမယ်လို့ရှက်ကျူးရပြီဆိုတာနဲ့မတိုင်ခင်9ရက်လောက်လုံးဝမေ့ရအောင်မေ့ရအောင်မေ့ရအောင်ဟာတင်ပြချက်စော်လီလို့ဘယ်တော့မှမလုပ်တဲ့ဟာတွေတည်းရဟုတ်တယ်အဲ့မှာအကုန်လုံးဘိုးကင်းကစားပြင်းအကုန်လုံးတည်းရဟိုအောက်ကြနေတဲ့ဟာကိုဆွဲတင်ရတာနေတဲ့လိန်ခဲ့တဲ့ဟာတွေနော်ထက်လိန်ကိုကြိုးစားရတယ်ထက်လိန်ရလိန်ပြီးဆိုရင်အဆုံးထိလိန်ရတာဟုတ်တယ်ဟုတ်တယ်အဲ့လိုလှုပ်လိုက်ရလှုပ်ပြီးတော့လာတဲ့လူကဒါဘယ်လိုပြောရမလဲဆိုလို့ရှိရင်မရောက်နိုင်ဆိုလို့ရှိရင်လက်ရှိဒီခွေးတွေအဖေပဲဟုတ်တယ်ဟုတ်တယ်မှာအဖေလာတယ်ဆိုလို့ရှိရင်တာသမီးတွေပြောရမှာငါတို့ဖေကငါတို့ရဲ့လိုအပ်ချက်တွေဘာတွေဖြည့်ဆည်းပေးသွားမလဲနော်ဘာလုပ်ပေးမလဲဆိုတဲ့ဟာကိုပြောရမှာမဟုတ်မလာခင်9ရက်လောက်မြတ်တွင်ဟောက်ပဲနဲ့အလုပ်လုပ်ရတယ်ပြီးလို့ရှိရင်ဟာပြူးပြူးပြတာနဲ့အစစ်ခံရသေးတယ်အစစ်ခံရသေးတယ်အစစ်ခံရတယ်အစစ်ခံရသေးတယ်ပြီးလို့ရှိရင်အဲ့သူပြောသမျှကိုလက်ညှိုးကောင်းကောင်းထိုးပြီးတော့မှရှောက်ပြီးတော့မှဟိုကာလီမန်မေတော်လိုပဲတည်ရလက်တွေရှောက်ထိုးရတဲ့ကောင်နောက်ကတိုးနှုတ်ရေးတဲ့ကောင်ကခီးသွားမှန်းတိုင်းရေးတဲ့ကောင်ကလှော်တာဟုတ်တယ်လှော်ပြီးတော့သူလည်းပြန်သွားရောဟုတ်နှစ်ရက်သုံးရက်လဲကြာလဲကြာတိုးနှုတ်ကြီးထွက်လာဟုတ်တယ်နော်တိုးနှုတ်ထွက်လာတိုးနှုတ်မှာကောင်းတဲ့အချက်ကိုထွက်မလာဘူးဟုတ်တယ်ဆိုးတဲ့ချက်တွေဟုတ်တယ်ပြင်ရမယ့်အချက်တွေထွက်လာတာအများကြီးဟုတ်တယ်ဟာ A1 နဲ့ A4 နဲ့ဟိုဘာဘာဟို A5 နဲ့ဟုတ်တယ် A5 နဲ့ဆိုလို့ရှိရင်တလောက်လောက်ထွက်လာထွက်လာရင်တစ်ချက်ချင်းစီကို double entry နဲ့ရှင်းရနှစ်ဖက်သွင်းတရားနဲ့နံပါတ်1ချက်သူလက်ညှိုးထိုးရဲ့နံပါတ်1ချက်ကိုဘာဘယ်ရဲမှာဘယ်နည်းဘယ်ရဲမှာဘာဒီပြင်ဆင်ပြီးပါလိမ့်ဆိုအမှတ်တမ်းတက်ဖို့နဲ့တခွာဟုတ်တယ်ပြန်သွားတော့လေမေးရပြန်အောင်မေးရပြန်အောင်အဲ့ဆောက်လို့လေလိုက်လို့နေရတာဟုတ်တယ်အဲ့လိုမျိုးကိုယ့်ကိုဖြည့်ဆည်းဖို့လာတာမဟုတ်ပဲねကိုယ့်ကိုဒုက္ခပေးတော့ဒုက္ခပေးရအောင်လာတဲ့ဟုတ်တယ်ခေါင်းဆောင်နဲ့ဆောင်းနာတကယ်ကိုကိုလူသူကိုရင်ဝယ်သားခဲ့ဆိုလိုအပ်ချက်ကိုဖြည့်ဆည်းပေးမယ်ခေါင်းဆောင်နဲ့ရတော့ညီလေးနိုင်ရှင်မယ်ဆိုရင်တော့နိုင်ရှင်ကြအောင်နိုင်ရှင်နေရာတွေကတော့ဟိုမကုန်ကုန်မှလည်းမဟုတ်ဘူးဟိုတကယ်ကိုအရန်ကိုဟိုဟိုဖြစ်လွန်းနေပေါ့နော်အဲနေကြလွန်းနေပေါ့နော်ဖေဖေလိုင်ရပေါ့အဲ့ဒါတကယ်ပဲလေဘူးကသူကအကြောင်းအခုဆိုရင်ဒါအကြောင်း live မှာဆိုလဲအများရန်တွေ့နေရပဲမေစုဘယ်နေရာသွားသွားအဲ့နေရာရောက်သွားပြီဆိုတာ ਨੇ သူ့ဘာသူအတိမပေးပဲသွားသွားပေါ့နော်ဘာမှဟိုဟာဒီကျွတင်အကြောင်းကြားပဲသွားသွားအဲ့သူရောက်မှန်တိပြီဆိုတာ ਨੇ အုံးဆိုလူကြီးကအုံကြပါတယ်ပေါ့နော်သူ့ကိုချစ်တဲ့စိတ်နဲ့ဒါပြီးတော့နှုတ်ဆက်ကြတယ်ဘုရားပြောလို့ပေါ့နော်ကျမကနှစ်မိုင်ဝေးတဲ့နေရာကနေလာတော့ပါဆိုပြီးတော့ညည်းလည်ရွှဲနေဒါဝန်တာအာရပီတီဖြစ်ပြီးတော့နှုတ်ဆက်ခွင့်ရဖို့ပြောခွင့်ရဖို့ပေါ့တွေ့ခွင့်ရဖို့လာကြရတဲ့သူတွေကအများကြီးလေပေါ့ကျွန်တော်မြောက်လိုက်လိုက်ဘိုးတိပါလေဘဲချောင်းမှာပုံးရမလဲဆိုပြီးတော့ပတ်ပြင်းနေပတ်ပြင်းနေရတာသူမြင်ခွင့်နဲ့ရောက်မှသူလို့ဆိုရောက်မှဆိုလို့ဟုတ်တယ်ကွာကျွန်တော်ဒါဒီပုံပေါ်မှာတော့ဒါရွှေကြီးနာဘုံကြီးเจ้าပေါ့နော်အဲ့ဘုံကြီးเจ้าကိုမြောက်လိုက်ကသူဒါလာပြီးတော့ပတ်ပြီးကြည့်မယ်ပေါ့နော်အခုနလို့ဘုရားလာခုရဲ့တော့ပြောချင်ဘူးပေါ့နော်ရွှေကြီးနားမှာကြီးမင်းနားတာပါအဲ့ဖုန်းကြောင့်လာတဲ့ချိန်မှာအဲ့လိုပေါ့ဘုံကပြောတယ်လို့ပေါ့အဲ့ကျင်းနားကိုရရချင်းမှာကျွန်တော်အားလုံးရဲ့စိတ်ထဲမှာပျော်တယ်ဆိုတာတယောက်မှမရှိဘူးကောင်ကဟာကွာဘာလာလို့ဥမှလဲကွာဟာကွာငါတို့ကဒုက္ခများပါကြီးကွာတိမငါတို့ကမအေးရတော့ပါဘူးကွာအဲ့စိတ်ချက်တန်းဝင်သွားအမှန်ဆိုရင်ကိုကောင်းဆောင်ကိုစီကိုလာတယ်ကျွန်တော်ပျော်ရမယ်ပေါ့နော်ခုနလို့ဘုံပြောတယ်လို့ပေါ့ခွေးဖေဖေကြီးလာတယ်ခွေးလေးပြောမယ်တိုင်မဲ့မပြောနိုင်ဘူးပေါ့နော်အဲ့မှာဆိုလဲအဲ့လိုပြဿနာလေးကြီးပဲတက်တာပေါ့နော်ဟိုအပေါ်ကပေးတဲ့ဖီအားကိုကျွန်တော်တို့ကကျွန်တော်တို့စီကိုတက်စင်တက်စင်ပြန်အောင်လာတဲ့ခါကျတော့အောက်ချီရောက်နေတေးဖို့ပဲရှိအောင်ပုံမှာဒီကော်စောခင်းတာတော့မှသိရမလားပုံမှာကျွန်တော်ကအစိမ့်နဲ့ခင်းပြီလားစိမ့်နဲ့ခင်းပြီဆိုတာအဲ့ဘုံကြောင်တစ်ကြောင်လုံးကိုသူ့လျှောက်လန်းအတွက်ကော်စောခင်းနိုင်တဲ့ဒီပမာဏကလည်းအစိမ့်ရပဲလုံလောက်တယ်အဲ့အားကြောင့်မလို့အစိမ့်နဲ့ခင်းလိုက်တဲ့အချိန်မှာအဲဆိုပြူအောင်ကလာစစ်တော့အစိမ့်ကိုခင်းရအောင်လားဆိုပြီးတော့
ခင်းတဲ့ကောင်တွေအကုန်လုံးပါးတွေရိုက်ပါးတွေရဲ့သူတို့စိတ်အထဲမှာသူကအနီကိုပဲခင်းနေကြတယ်ဒီဒီသူတို့ရဲ့ဒါပြိုင်ဘက်ပုံစံမျိုးသဘောထားတဲ့ရန်ဘက်တပည့်သဘောထားတဲ့ပါတီပေါ့နော်အဲ့ဒီကိုပဲအောက်ချင်မှာနင်းပြီးတော့ခင်းနေကြတာပေါ့နော်အဲ့ကြောင့်လို့အဲ့မှာမရှိရှိရလိုက်ချာနောက်ဆုံးညမအေးရမပြူရနောက်ဆုံးအဲ့ကော်တော်တွေခွေးကြိုက်လို့ခွေးကင်းနေပါဆောင်းကိုရခွေးကင်းပြန်ဆောင်အဲ့လိုမျိုးအဲ့လိုဒီပါနေသားရည်ဒီဖြစ်ပြီးတော့တော်တော်ကိုစိတ်ဆင်းရဲကိုဆင်းရဲနေပါတော့နောက်ဆုံးလာပြီဆိုတဲ့အချိန်မှာပေါ့ပဲကျွန်တော်ကပျော်စရာမရှိဘူးပေါ့နော်အဲဒါမဲ့မင်းစုသွားတဲ့လမ်းတစ်လျှောက်မှာတော့ခဏလို့ပြည်သူကပျော်လွန်းလို့တော့မြည်ကြတယ်ပေါ့နော်အကြောင်းကတော့ဒါမင်းအွန်လိုင်းတော့ပါလို့လာပြီဆိုရင်မကြားရင်လာနေမယ်ကြိတ်ပြီးဆဲလိုက်တာမှုန်းနေရပါတော့နော်အဲ့ဒီဟာအပြင်ပေါ့နော်ဒါဟိုပြည်သူမသိသေးတဲ့အကြောင်းအရာပေါ့နော်ဟုတ်အဲတို့မြဝတီတည်င်းမှာအဲ့တော့ညာဘက်ဆိုလို့ရှိရင်ဒီတိုင်းမူးတွေကာစရာမူးတွေပါညာပေါ့နော်တက်ချုပ်တို့ဒူးချုပ်တို့ရဲ့နေ့စဉ်လှုပ်ဆောင်ချက်လေးတွေည၈နာရီတရင်ကြရင်ထုတ်ပြန်တာပေါ့ထုတ်ပြန်ပေါ့ဒါနိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီဥက္ကဋ္ဌပါညာပေါ့တမတော်ကောင်ယူဒီချုပ်ရှေ့ရနေဘိုးချုပ်မူးကြီးမဟာတရေစုစုမင်းအွန်လိုင်းကဘာဖြစ်တယ်ညာဖြစ်တယ်ပေါ့နော်ဘယ်ကလော့တက်နေစီနေမီကန်ရာရှိစစ်တီရဲမင်းများနဲ့တွေ့ဆုံပါညာတွေ့ဆုံပွဲလုပ်ခဲ့တော့အဲ့မှာပြစ်ဆုံးမဲ့လုပ်တဲ့အချိန်မှာသူကဘာအာဂသာပစ္စည်းတွေချီးမြှင့်ခဲ့တယ်လို့အာဆန်စီစားသူတခုမှပါမလာဘူးပါမလာဘူးသူတခုမှပါမလာဘူးဟုတ်တယ်အဲ့တော့ဒီတက်နယ်ကိုဒီဟာထောက်ပံ့မယ်အာဂသာပစ္စည်းထောက်ပံ့တဲ့ဓာတ်ပုံရိုက်မယ်ဆန်ထောက်ပံ့တဲ့ဓာတ်ပုံရိုက်မယ်မာမားဖာထောက်ပံ့တဲ့ဓာတ်ပုံရိုက်မယ်ကျက်သွန်ဒီထောက်ပံ့တဲ့ဓာတ်ပုံရိုက်မယ်အဲ့တက်နယ်ကပြင်ထားတာပြင်ရတာဟုတ်တယ်ကိုပစံနဲ့ကိုဝယ်ထားတာဟုတ်တယ်ไอ้ประธานเนี่ยเวรท่าได้หาวกูก็เปลี่ยนไปว่ะล่ะโอเคเอ๊ะแล้วโหตู้เจตุเรียนเอามั้ยตะบ่มาได้อยู่อยู่แล้วเอาฉิบี้ตองอยู่อ่ะเออตู้เจตุเรียนเอามั้ยพี่รู้สิงกูเนี่ยตะคาบ่หัวมาปยัตนาตะเตยเลยบ่ดิถ้าท้าตะควนมูบัวมาบ่อสีเว้มาเต็งกูอ่ะฉีดั้นมาท้าตะควนมูดิดิอสีเว้เตยอ่ะตัดมามาจีวายกูซีบ่ไอ้จีวายอ่ะหัวเนี่ยไตมูหัวหลู่ว่ะอ่ะเพิ่งจ้องหลู่ว่ะ10เต็งจ่อจ่าเลยบ่อะเต็งนี่โตเต็งนี่တိုင်းမွတ်လူအဲ့ဒီဂျီဝိုင်းဘာဂျီဝိုင်းသူစေနာရှိလို့သူလူတာမဟုတ်လားကျွန်တော်တို့ကဘာအဲ့မှာတိုင်းမွတ်လမ်းရောတိုင်းမွတ်ကချမပေးဘူးကြီးလေတိုင်းရမဝယ်တိုင်းရမဝယ်ကထုတ်ခွင့်ပြုမှလားဆိုတယ်မပြုဒါကတိုင်းရမဝယ်ထုတ်ခွင့်ပြုလို့ရတယ်ခေါင်းစဉ်လည်းမဟုတ်ဘူးမဟုတ်ဘူးအဲ့တော့ကိုယ့်အောင်ရှာမှာအေးဘလက်ငွေရနေပေးရမှာအဲ့တော့တိုင်းမွတ်ဘလက်ငွေရှိရကြီးလေဟာဒါတိုင်းမွတ်တွေမှာတော့ရှိစမြဲပဲအဲ့တော့တိုင်းမွတ်အဲ့တသိန်းညောပေးရမယ်လို့ဖုံးဆက်တော့တယ်ပြောင်းမင်းပြောလိုက်ကွာမင်းဂျီဝမ်ငါမပေးနိုင်ဘူးလို့ပြောလိုက်အဲဂျီဝမ်လည်းဆိုတိုင်းမွတ်မပေးနိုင်ဘူးလို့ပြောလို့လည်းမရဘူးအဲတော့ပဲလို့じゃစားညက်ပြီးမှတရားကိုယ့်ကိုရှာပြီးတော့မှပြန်အဲ तू လှူရှင်လို့လှူတဲ့ဟာကိုဂျားရဲကဟိုဘာဖြစ်ရတော့တိုင်းမွတ်ကတော့တက်ဖို့နေရတယ်ဘယ်ဖုန်းညောင်းကိုပေါ့ဆိုတော့ဟုတ်ကဲ့ပါတရင်နေတဲ့ကပါအဲ့ဒီတွင်းနေပေါ်ပြအဲရွှေရွှေရွှေကြီးနားလားကြီးမဲနားလားအဲအဲ့နေရာတွေဖုန်းညောင်းကိုတရားဘာဖြစ်တယ်ညာဖြစ်တယ်ဝင်ကြီးလေအဲ့လိုမျိုးတွေပေါ့နော်ဒါတွေကစကြုံခဲ့ရတာပေါ့အဲ့တော့ဒါဘလို့မှမနိုင်ရှင်ရတော့ဟုတ်တယ်ဟုတ်တယ်ဟုတ်တယ်အဲပြီးတော့ဒါဟိုဟာပေါ့အခုဆိုရင်အမေစုကိုတော်တော်လေးဖိနေချုပ်ကျဲတယ်ပေါ့နော်ဖိနေချုပ်ကျဲတယ်ဒါအသက်ဆိုရင်ဒါ59နှစ်ပြည့်ပြီပေါ့နော်ပြည့်ပြီဆိုတော့အဲ့အရွယ်ထိမတိုင်ခင်မှာလဲတောက်လျှောက်ကိုပဲဒီကောင်နေနှိမ့်ဆက်ညှိမ့်မှန်းလာမျိုးတွေလုပ်ခဲ့ပြီးပြီပေါ့နော်အခုချိန်ထိလဲအညိုးမပြေဘူးပေါ့နော်လုံနေတော့မယ်သူတို့အရန်ကြောက်တယ်အဲပြီးရင်မနာလို့ဖြစ်တယ်ပေါ့နော်လူတို့ကမေစုပေါ်မှာထားတဲ့မေတ္တာတရားကိုသူတို့မြင်လေသူတို့ပို့ပြီးတော့မေစုပေါ်မှာမုန်းနေပို့ပြီးတော့ကြီးမားလာလေပေါ့နော်အဲအကြောင်းလို့လဲဒါခုနကတော့အသက်80ပြည့်ကံနေဒါအမေတို့တယောက်ပေါ့နော်အခုဆိုရင်ဒါအကျေကျုပ်ပဲပြောပါပဲပြီးတော့သူတို့လက်ထဲမှာရှိနေတာဖြစ်တဲ့အတွက်မေစုကကောင်းအောင်မနေရမှာတော့မဟုတ်ဘူးပေါ့နော်မှန်တယ်မှန်တယ်ဟုတ်ဘူးပြီးရင်ဒါကျွန်တော်တရားတော့ဆိုပြန်ပြောပြတဲ့အချိန်မှာသူမြိတ်ဝဲတယ်ပေါ့နော်သူကဒုတိယအမေလို့တော့သတ်မှတ်ထားတဲ့ပုံကိုယ်လေးကိုအဲကြောင်တော့မေစုကအသက်ကြီးပြီတဲ့အဲသူကခုနလိုပေါ့နော်အသက်ကြီးရဖြစ်တဲ့အတွက်သူကျမရဲ့အတွက်လမ်းလျှောက်တာရှိတယ်ပေါ့နော်အဲသူလမ်းလျှောက်တယ်သူအချိန်မှန်လမ်းလျှောက်တာမျိုးတွေလုပ်တယ်အချိန်အရန်လေးစားတယ်ပေါ့နော်ဒါပေမဲ့သူကျမရဲ့အတွက်သူအဲ့လိုလမ်းလျှောက်တာမျိုးရှိတော့ဒီလိုမျိုးအချင်းချခံရတဲ့နေရာမှာဆိုရင်ပေါ့နော်ဒီနေရာလေးတွေအချင်းချင်းလေးတွေပေါ့ချင်းချင်းလေးတွေဆိုတော့ तू ကတော့မဖြစ်မနေလျှောက်မှာပဲပေါ့နော် तू ကျမရဲ့အတွက်လျှောက်မှာအဲကြောင့်အဲ့ချင်းချင်းလေးကိုခောက်တော့ခောက်ပြန်လျှောက်ရတဲ့ခါပေါ့နော်လူကမူးတတ်တယ်ပေါ့နော်ဒီအခန်းချင်းလေးထဲမှာလျှောက်ရတဲ့ခါမူးတတ်တယ်ကျမရဲ့ကိုပို့ပြီးတော့ထိခိုက်လိမ့်မလားပေါ့နော်အဲ့လိုမျိုးစိတ်ပူကြရရှိရဲ့ပြီးတော့သူ့ရဲ့သားတယောက်လုံးကသူ့စီကိုဒါဆက်သွယ်တဲ့ခါမှာတော့အဆက်သွယ်မခံတာလေအတွေ့မခံတာလေပစ္စည်းပါများပို့လာတော့ကလုံးမခံတာတန်ယောင်းကအင်္ဂလန်တန်ယောင်းကဖွင့်ပေးဘူးလေအဲ့လိုမရိုင်းခဲ့တာအများကြီးပေါ့နော်အများကြီးအဲတကယ်ဆိုရင်အဲဒါသူကသူဘလိုပဲသဘောထားပေါ့နော်လူသားဆန်နေဆိုရင်ဒါမျိုးတွေကဖွင့်ပြပေးရမယ့်ဟာတွေပေါ့နော်အဲပြီးတော့
ချုပ်ကြားရတဲ့ဟာဆိုရင်တော်တော်လေးလူမဆန်တဲ့ဟာမျိုးတွေပေါ့နော်အဲဒီနေရာမှာအေးဆေးနေရမဲ့ချိန်ဟိုနေရာရွှေ့လိုက်တာမျိုးပေါ့နော်အဲပြီးတော့ကျတော့ဒါတစားကန်လုတ်တဲ့ပုံစံမျိုးတွေဟိုတလောကကျွန်တော်စစ်ရုံးတွေကိုအဲတော်တိုင်းတက်ဖွဲ့တွေကပြင်းလာပြီဆိုတဲ့ချိန်မှာမေဆုကိုဟိုနေရာရွှေ့တဲ့အောင်ဒီနေရာရွှေ့တဲ့အောင်လုပ်ပြီးတော့ကာဘာယူတာမျိုးပေါ့နော်အဲပြီးတော့ကျတော့ဟိုနိုင်ငံနဲ့တွေ့တဲ့ချိန်မှာအဲတွေ့ဖို့အတွက်ကိုတခြားကောင်းတဲ့နေရာမျိုးကိုထားပေးတာမျိုးပေါ့နော်အဲ့လိုမျိုးပုံစံမျိုးတွေကဆက်အဲသူတို့စိတ်ထင်တိုင်းနေလုပ်နေတာပေါ့နော်ဒါပေမဲ့တေချာတယ်အဲဆိုတာကအဲဒီလိုမျိုးကောင်းဆောင်တယောက်ကောင်းမွန်တဲ့ကောင်းဆောင်တယောက်ကအခုချိန်ထိမတန်မရာပိဆက်နေရတော့ဘောနော်အဲကြတော့ကျောင်းတွေကဒီလိုမျိုးကောင်းဆောင်တယောက်လွန်မြောက်ဖို့အတွက်ကိုပို့ပြီးတော့စူးစမ်းနေတယ်ဘောနော်ပြီးတော့မေဆုဆိုရင်လည်းအခုလိုပြည်သူကိုစစ်တပ်ကနှိမ့်ဆက်ညှဉ်းပန်းနေတာကိုကြိုက်မှာမဟုတ်ဘူးမကြိုက်ဘူး तू ကအမြဲတမ်းဒါပြည်သူပေါ်မှာသူရင်ဝယ်သားခဲ့သူသူသဘောထားရခဲ့ရဘောနော်အဲကြအဲ့လိုမျိုးပြည်သူတွေခံနေရတာကိုကြိုက်မှာမဟုတ်ဘူးဘောနော်အဲ့လိုမျိုးလွန်မြောက်ဖို့အတွက်ကိုသူစူးစမ်းမှာပဲဘောနော်အဲ့တော့ကျွန်တော်တို့ကတော့ကျွန်တော်ဒီလဲနဲ့ကျွန်တော်ကနောက်ဆုံးဒါရွေးချယ်မှုဆိုပြီးတော့လည်းကံပြီးတော့ပြန်ချရတယ်ဒေါ်လာကြီးမှပေါင်ကြတယ်အဲ့တော့အဲမိစုကိုတကယ်ချစ်ပါတယ်တကယ်ကိုခေါင်းဆောင်တယောက်အနေနဲ့အတိမပြုတ်ပါဆိုတဲ့သူတွေကလည်းဒီချိန်မှာပေါ့နော်ခုနကလိုဟန်ပြလေးပဲမဟုတ်ပဲねကျွန်တော်နှိမ့်နှိမ့်ကကနဲ့ဒီဒေါ်လာကြီးမှတက်နေတော့ပေါင်ဝင်ကြဖို့ရေးကြည့်တယ်ပေါ့နော်အဲဒါမှလည်းကျွန်တော်တို့ခေါင်းဆောင်နေအမြဲတမ်းလွတ်မြောက်ပြီးတော့ကျွန်တော်တို့လူလူတရလုံးလွတ်မြောက်နေမှာပေါ့နော်အဲဒါဘူးပြောချင်ရှိသေးလားပြောချင်နေတာတော့ဒီကိုရိုဆာပြောခဲ့တဲ့အထင်မှာပေါ့သူကိုဒီစစ်တပ်ကအဲဘလောက်ပင်မုံတိနေပါစီပေါ့အဲဟုတ်တယ်မုံတိနေပါစီအတူဒီအင်္ဂလန်ကိုသွားခဲ့တဲ့ဗီဒီယိုဖိုင်လေးထဲမှာဆိုလို့ရှိရင်သူတက်ပြီးတော့စကားပြောတဲ့ချိန်မှာကျွန်မမိန်ကုံးပြောဖို့လာတယ်ဟုတ်ပါအောက်မှာအမေဟိုဟာဟိုဘာအင်္ဂလန်စစ်သားတွေထိုင်းနေရနိုင်ငံကစစ်ကြောင်းကြီးမှာသွားပြီးတော့နော်ထိုင်းတဲ့ချိန်မှာ तू ကကျွန်မမိန်ကုံးပြောဖို့လာတာမဟုတ်ဘူးဟုတ်တယ်ကျွန်မလေးလာတင်ဖို့လာတာဟုတ်တယ်အဲကျွန်မဖေဖေတီထောင်ခဲ့တဲ့တက်မတော်ကိုဒီလိုပြည်သူချစ်တော်တက်မတော်ဖြစ်အောင်ဘယ်လိုလုပ်ရမလဲနိုင်ငံတကာအဆင့်မီတက်မတော်ဖြစ်အောင်ဘယ်လိုလုပ်ရမလဲဆိုတော့လာပြီးတော့မှဟုတ်တယ်လေ့လာတာဆိုတဲ့စကားကိုသူထည့်ပြီးပြောသွားတယ်ဟုတ်တယ်เนาะပြောသွားတော့ဒါဆိုလို့ရှိရင်ဒါစစ်တပ်ပေါ်မှာသူထားတဲ့စိတ်ထားကဒါဘယ်လောက်ဟိုဟာဖြစ်လဲเนาะပေါ်လင်နေပြီပေါ့เนาะဟုတ်တယ်ပေါ်လင်နေပြီးတော့လူလူပေါ်မှာထားတဲ့စိတ်ထားကလည်းဒါတော့ဒါလူပြည်သူတော်တော်များများသိပါတယ်တချို့ပိတ်နေတဲ့ပြည်သူပဲမသိတာပေါ့เนาะလူလူပေါ်ထားတဲ့စိတ်ထားဆိုလို့ရှိရင်ဗါဒါဟိုရင်ထဲကိုထိသေးတဲ့ဗီဒီယိုဖိုင်လေးတွေအများကြီးပါအများကြီးပဲဟိုစကားပြောနေချိန်မှာပန်းကုန်းပြေးပြီးတော့လာဆွတ်တဲ့ချိန်မှာဒီလုံညိုးကြီးတွေကအဲဟိုဟာကိုတားလိုက်တယ်ပေါ့နော်တားလိုက်တဲ့ချိန်မှာအဲ့လိုမလုပ်အောင်မလုပ်အောင်ဆိုပြီးတော့မှသူကိုယ်တိုင်ပန်းကုန်းအစွတ်ခံနေတယ်ပေါ့နော်ဘူးရှိသေးရပါလေစုပ်လေးစုပ်ပြည့်သူတို့ဖေလုတ်ပေးထားတဲ့ရဲလိုင်းကမ်းပေါ့ဖနှက်ချုပ်ပြီးတော့တက်တာမျိုးအဲအဲ့လိုမျိုးတွေပေါ့နော်ဟုတ်တယ်အဲ့လိုတွေရစားပေါ့နော်ဒါတွေအများကြီးပေါ့နော်ပြောပြမယ်ဆိုလို့ရှင်အဲ့တော့အဲအဓိကနောက်ဆုံးအနှစ်ချုပ်ချင်တာတော့ကြီးရအနာရှင်ဆိုတာကတော့သူကအမုံတရားနဲ့တွားတယ်ဟုတ်ဟုတ်ဟုတ်အမုံတရားနဲ့တွားတယ်အကြောက်တရားနဲ့အုတ်ချုပ်တယ်ဟုတ်တယ်အဲအလူတရားမုံနေကြောက်နေဟုတ်တယ်ရပြီကြောက်နေငါအုတ်ချုပ်လို့ရပြီဟုတ်တယ်အဲ့တော့ဒီမိုကရေစီလူထုခေါင်းဆောင်ကြီးမြစ်တာနဲ့တွားတယ်အဲ့တော့ကျွန်တော်တို့ဒီကเนาะကြံခဲ့တဲ့ပြည်သူလူထုကရောเนาะအမုံတရားအကြောက်တရားအောက်မှာနေမလားဟုတ်တယ်เนาะတနတ်ရှိလို့သာကြောက်နေတာဟုတ်တယ်ဒီနေ့တနတ်မရှိကြီးဟုတ်တယ်ပြည်သူတယောက်ဒီသပင်တစ်ချောင်းနဲ့ပဲရိုက်ဟုတ်တယ်เนาะမင်းအောင်လိုက်ပေါ်မှာမကျင်တဲ့လူတွေပြည်သူတယောက်သပင်တစ်ချောင်းနဲ့ပဲရိုက်သပင်နဲ့ပဲရိုက်အောင်ကြီးလေเนาะဒီလူဘုံဘုံလဲပြီးတေဝနိုင်တဲ့အထိဒါဒီမိုကရေစီကိုလိုလားတဲ့ပြည်သူတွေရှိရအောင်เนาะအဲ့တော့အကြောက်တရားအောက်မှာဖိနှိပ်ခံတာဒီမိုကရေစီကိုလိုလားတဲ့အကြောက်တရားအောက်မှာဖိနှိပ်ခံထားတဲ့ပြည်သူတွေကလည်းငါတို့ရရဘလို့နီးနဲ့ကြောင်းတော်လန်မလဲဆိုတဲ့ဟာအဲ့တော့လူလူကောင်းတော်ရဲ့မေတ္တာနဲ့နိုင်ငံတိုးတက်ထားကိုသွားမလားเนาะဒီအမုံတရားအကြောက်တရားနဲ့အုတ်ချုံနေတဲ့တိုင်းပြည်နုံနှိမ့်နေတဲ့လူရဲ့အောက်မှာပဲဟိုမချီပြုံးပြုံးနေမလားပေါ့နော်အဒီဟာလေးကိုစဉ်းစားပြီးတော့မှတော်လှန်ရေးမှာလည်းတရိသေးတာတနည်းအားနေပါဝင်ပေးကြဖို့လူလူကောင်းဆောင်မေဆုရဲ့မွေးနေ့အထိမ်းအမှတ်ဖြစ်တိုက်တွန်းရင်းနဲ့နေကောင်းမချုပ်သေးတာနေကောင်းမချုပ်ချုပ်အောင်ပြောပြောခုနကမေးတာဟိုပါပေါ့ဘိုးပြောပြီလားပြောမလားဆိုတော့မဟုတ်ကျွန်တော်ကြည့်ပဲပြောနေဖြစ်မှာဆိုတော့အခုနကျွန်တော်ပြောချင်တာဘိုးပြောစားချင်မှလည်းပါပါလေအဓိကနိုင်ငံရဲ့အတိမတ်ပြုမှုတွေဆိုရင်ဒါတိတာစီတယ်ပေါ့နော်မင်းအောင်လိုက်ဆိုရင်ဒီလိုမျိုးဖိတ်ကြားခံရတာမျိုးဗာမျိုးမရှိဘူးသူကလည်းသူအတင်းဖိတ်အောင်လုပ်ပြီးတော့မှသူနဲ့အဆင်ပြေတဲ့နိုင်ငံလောက်ကိုပဲသွားနိုင်တယ်ပေါ့နော်မေဆုကတော့နိုင်ငံအလယ်မှာပေါ့နော်ကမ္ဘာအလယ်မှာဘယ်နိုင်ငံဝဲသွားသွားတင်းတောင်းတင်းနေနဲ့တော့မှလူလူကဒါတမားနိုင်ငံကလူလူကအဆောက်ပေါ့နော်တလေးတစားနဲ့အဲခုနလိုအာဖိတ်ခေါ်တာမျိုးရှိတယ်ပေါ့နော်ပြီးရင်နာမည်ပြောရင်တော့မှမဟုတ်သိပါလေမင်းအောင်လိုက်သိလားဆိုဒါနောက်ကနေဆဲတဲ့တလုံးပါပြီဒါအခုဆိုရင်အာဒေါန်ဆဆူကြည်တိလားဟာအဲ့လိုမျိုးလောကအော်ဒဂျီနေပါတော့ဘယ်နိုင်ငံကလဲဆိုတဲ့အခါမှာဒီလိုမျိုးတွေဖြေကြတဲ့အခါနိုင်ငံတော်မပြောဘဲနဲ့မေဆုကိုတိလားဆိုပြီးမိလိုက်တဲ့အခါအကုန်လုံးကအာတိတယ်ဆိုတဲ့ပုံစံမျိုးဖြစ်တာရှိရပါတော့အဲဒ
တချို့နိုင်ငံတွေမြန်မာဥသာမသိရင်သိမသိမယ်ပေါ့နော်မေဆုဆိုရင်သိတယ်ဆိုရဲဟာမျိုးတွေဒီရှိတယ်အဲ့ဒါကြောင့်အရန်กว่าချားတယ်ဘုံကအဲပြီးရင်ခုနလေပေါ့နော်ကျွန်တော်ပြောအောင်ရတဲ့ဟာတွေကတော့အများကြီးနှိုင်းရှင်စရာတွေလည်းအများကြီးပေါ့နော်အဲကျွန်တော်ကနှိုင်းရှင်စရာအကြောင်းရင်းတစ်ခုစီတိုင်းမှာกว่าချမှုတွေကအများကြီးရှိတယ်တကယ်တော့ဒါတွေကိုကျွန်တော်အထက်ရဲ့စစ်သားတွေသိစေချင်တာပေါ့နော်အဲအဓိကတော့ချိုးစစ်သားတွေကဒီအာနာရှင်ပြောသမျှအဟုတ်ထင်ပြီးတော့မေဆုပေါ်မှာမုန်းတီးနေကြရရှိတယ်ပေါ့နော်ဒါပေမဲ့သူတို့အရန်မုန်းတီးပါတယ်ဆိုရဲမေဆုကသူတို့ပေါ်မှာဘလောက်ချစ်လဲဆိုတော့ကျွန်တော်ကသိစေချင်တာသိစေချင်တာခုနလိုပေါ့နော်ရဲတွေစစ်သားတွေဘယ်သူမှအဖတ်မလုပ်တဲ့အောက်ခြေအဆင့်တွေကိုတော့မှသူကတလေးတစားနဲ့ဆက်ဆံတာမျိုးရရှိတယ်ဒါတော့မှပဲရဲချင်းရဲချက်နေရှိတယ်ပေါ့နော်ဆိုတော့ဒါအဲ့ဒီဂိတ်ကိုသွားပြီးတော့ဗနဘူးဆိုပေးလိုက်တယ်အဲပေးခိုင်းလိုက်တဲ့လူကဘူးတွေကုန်ယူပြီးတော့အိမ်ယူသွားတယ်အဲ့ဒီမှာရှိရလူတွေကမရဘူးဒါမျိုးကိစ္စတွေတော့အများကြီးရှိရဲရဲတွေဒီဖြစ်တဲ့ဟိုကိစ္စတွေပေါ့နော်ဒါပေမဲ့ဒါဆိုကျွန်တော် तू ကဒါဗိုလ်ချုပ်တီထောင်ထားတာဖြစ်တဲ့အတွက် तू အမြဲပြောတယ်ပေါ့နော်ဖေဖေတီထောင်ထားတဲ့ဟာဆိုပြီးတော့အမြဲပြောတယ်အဲ့ပုံမှာ तू အမြဲတမ်းစကားနဲ့လည်းညီအောင်လုပ်တယ်ပြောဆိုဆက်ဆံတယ် तू နဲ့ထိတွေ့ဘူးတဲ့စစ်ကောင်းဆောင်တွေတော့ပြောင်းလဲသွားတဲ့သူတွေအများကြီးရှိတယ်ပေါ့နော်နှစ်ပေါင်းများတာပေါ့နော်နှစ်ပေါင်း30ကျော်ဒါ40ပတ်လောက်ဗိုလ်ချုပ်ကြီးကြော်ဆွဲဆိုလို့ရှိရင်စစ်တဲ30ကျော်40ပတ်လည်းတော့အဲ့ဒီရိုက်သွင်းခံထားတဲ့လူတယောက်တောင်မှအတူနဲ့ဒီပြည်ထောင်ဝင်ကြီးကာလာလေးမှာလက်ပွန်တနီနေလိုက်ရတဲ့အချိန်မှာတော့မှပဲတော့ပြောင်းလဲသွားပြီးတော့မှဒါအလေးထားပြုတဲ့အစဉ်မျိုးတွေအကြည့်ကိုရောက်သွားဒါမေတ္တာပဲလေညီတာပဲမေတ္တာမပေးဘဲနဲ့တော့ဒီလောက်အချိန်တို့တွင်းရတော့အလေးထားပြုပြအကြောင်းမရှိဘူးသူရှိမှနှစ်ပေါင်း30ကျော်ဆွဲနေတဲ့ဟာကြီးရှိဟုတ်တယ်ဟုတ်တယ်အဲ့တော့ခုနကကျွန်တော်ပြောတဲ့ဟာပေါ့နော်တတူးထိုးတဲ့ဟာပေါ့နော်ဒါကတော့ကျွန်တော်ရှိမှစကားခံတာလို့အဲ့ဒါလေးပြန်ပြီးတော့ဒါပြောပြရင်ဒါကျွန်တော်သုံးသပ်လိုက်ပါပေါ့နော်ဆိုတော့ဘုံပြောလို့ပေါ့နော်ဘိုးချုပ်ပုံဒါတတူးထိုးတာရှိတယ်မေစုပုံတတူးထိုးတာရှိတယ်ပေါ့နော်အဲ့ဖြစ်စင်တဲ့ပတ်သက်လို့ဒါကျွန်တော်တကယ်ဖြစ်ခဲ့တဲ့ဟာပေါ့နော်အဲဒါဒီ sign design ပါပေါ့နော်ဒါဒီကျွန်တော်ပေါ့အဲ့လိုကျွန်တော်အတီကအဲ့လိုကျွန်တော်မေးဆွေအောင်နော်ဟာဒီကောင်းစီမှာတတူးပုံရှိရဲ့မေစုပုံတတူးထိုးတာရှိရဲ့ပြလိုက်အဲ့လိုပြခိုင်းတဲ့ချိန်မှာသူကဒီဘယ်ဘက်ရင်မှာဖွင့်ပြပြရချင်အမေစုပုံတက်တူထိုးလာပြီးရင်သူထပ်ပြောဗိုလ်ချုပ်ပုံလည်းရှိသေးရဲ့ဗိုလ်ချုပ်ပုံလည်းတက်တူထိုးပြအဲသူထိုးတာဟိုဘက်ဒီဘက်ဗိုလ်ချုပ်အမေစုဟာခင်ဗျမိုက်လာရင်လာပေါ့နော်အဲကျွန်တော်အဲမိတ်ဆက်ပေးတဲ့သူကကျွန်တော်ဘာဆိုတာမပြောအဲ့တော့ကျွန်တော်စီတာမလို့စစ်သားပဲရှိသေးရငငငယ်ပဲရှိသေးရပေါ့နော်အဲအချင်းမသူကလည်းမသိဘူးကျွန်တော်မသိတော့အဲထပ်ပြောပြောဟောက်နောက်တစ်ယောက်ရှိသေးရပြလိုက်လေပြလိုက်ဟာမလုပ်ပါနဲ့ပြရတဲ့အဲလိုပြောဟာမပြချင်ဘူးကွာဟာကျွန်တော်စိတ်ဝင်စားဘာတော့ပေါ့ပြအောင်ပြအောင်ပေါ့နော်အတက်တူရီတောင်ထိုးထားရဆိုအပြောင်းဆိုတော့ဒီစီကုံပေါ့နော်ပစိုးကိုဒီလိုအောက်ရှော့ပြီးတော့ပြဒီလိုပြရကျွန်တော်မင်းအောင်လိုက်ပို့မင်းအောင်လိုက်ပို့အဲ့ညမှာတက်တူထိုးတာဟာကဲတကယ်ထိုးတာပဲပြတကယ်ထိုးရတယ်အကောင်ဆိုဘာဖြစ်တယ်ကြားလဲဆိုတော့မကြည့်တဲ့လိုက်ပြောလာပေါ့ဒီကောင်မလို့အသားနာခံပြီးထိုးတယ်ဘူးရှင်ရှင်လို့မထိုးဘူးခိုင်းပြီးမှကျွန်တော်လည်းမေးဆက်ပြီးရဲ့သူကဒီကောင်စစ်ဖို့လဲဆိုတော့အာကျွန်တော်လကားတောက်တာနော်အဲ့စတာပေါ့နော်အဲ့ကျွန်တော်ဟိုဟာတော့ဒါပေမဲ့အဲ့ချိန်မှာねကျွန်တော်တိလိုက်ရတာလူတို့ကမြောက်လိုက်ဆိုရင်ဘလို့သဘောထားတယ်မင်းစုနဲ့ဗိုလ်ချုပ်ဆိုရင်ဘလို့သဘောထားတယ်ဆိုတဲ့ဟာကိုကျောင်းတွေတိခွင့်ရတယ်ပေါ့နော်တိခွင့်ရတယ်အဲဒါပေမဲ့အခုနောက်ပိုင်းဆိုရင်ဒါကျောင်းပို့ပြီးတော့တိလာတာရှိတယ်စီရင်လုပ်ပြီးတဲ့အချိန်မှဆိုရင်အဲကျောင်းလိုက်လေးလာတာပဲဖြစ်ဖြစ်ပေါ့နော်အဲပြီးတော့ချိုးအားတွေပြောပြတဲ့အခါမှာချိုးပြောပြတဲ့သူတွေကငိုတန်းနေတော့ပါတယ်နော်အဲပြီးရင်သူတို့ရဲ့အမေလိုတော့သဘောထားလိုက်ရှိရောကြောက်အဲ့လောက်တောင်းမဲလားဆိုပြီးတော့ကျောင်းဖြစ်ရတယ်ရှိတယ်အဲကျွန်တော်လုပ်မြဗီဒီယိုလေးတွေမှာဆိုရင်သူတို့နဲ့အမှတ်တရဖြစ်ခဲ့ဘူးတဲ့အမေစုနဲ့ပတ်သက်တဲ့ဟာလေးတွေလာရေးကြရရှိရပါတော့အဲ့တော့တကယ်ကိုအမေစုကိုကျွန်တော်ချစ်ကြတယ်အဲအမေစုကိုကျွန်တော်တကယ်လွတ်မြောက်ချင်ကြတယ်ဆိုရင်ဒီတော်လေးမှာကျွန်တော်မြန်မြန်ပွတ်ပြီးအောင်ပါတော့ကျွန်တော်တက်နေပြီများနေရာတောင်ပေါင်းဆိုတာနေပါဝင်ပြီးတော့စူးစမ်းကြစီချင်တယ်ပါတော့အဲ့တော့ဒါကကျွန်တော်ဒီစကားဝိုင်းလေးရအမေစုရဲ့မွေးနေ့အတွက်ပါတော့ကျွန်တော်အဲစကားဝိုင်းအမှတ်တရလေးလုပ်တယ်ပါတော့ဒါကတော့မှတ်တမ်းတစ်ခုအနေနဲ့ကြံကျင်လို့ကျွန်တော်လုပ်ကြတာဖြစ်ပါတယ်ကျွန်တော် CDN စစ်သားတွေတောင်ပါတယ်မေစုပေါ်မှာတကယ်ဒေသအချစ်ခင်တဲ့သူတွေအများကြီးရှိတယ်ဆိုတော့သိစေချင်တယ်ပေါ့နော်အဲ့တော့ဘုံဦးလည်းဒီမေဆုရဲ့89နှစ်ပြောက်ဝင်နေမှာပေါ့နော်ဘုံဦးအနေနဲ့ဘုံရှင်ထဲမှာရှိတဲ့မေဆုအတွက်ဆုတောင်းစကားလေးပြောပြပေါ့အဲဆုတောင်းစကားပြောရမယ်ဆိုရင်ကြီးလေးကဟိုပါပေါ့အဲဒီကတ်ဒီခက်ကလာကြီးကစုတ်ကတ်ကိုရောက်နေပေါ့နော်စုတ်ကတ်ကိုရောက်နေဆိုတော့ဟိုနှစ်ပေါင်းများစွာတိုင်းအဲအသက်ရှင်ပျော်ရှင်ကြမ်းပါပါစေဆိုတဲ့အဲဆုတောင်းစကားကတော့နည်းနည်းတော့အိမ်မက်ဆန်တာပေါ့အဲ့နော်အဲ့တော့အသက်ရှင်နေတဲ့မြတ်ကာလပတ်လုံးမှာနော်ပြည်သူရဲ့ကောင်းရကောင်းကျိုးနော်တိုင်းပြည်ရဲ့ကောင်းရကောင်းကျိုးကိုလက်ရှိဒီနေ့ဒီချိန်ထိအမြဲတမ်းလုပ်နေတဲ့လူတစ်ယောက်ဖြစ်တဲ့အတွက်နော်ဒီလိုအကျဉ်းဆံဘွားကနေပြီးတော့မှအမြဲတမ်းလွတ်မြောက်ပြီးတော့မှနော်ပြည်သူနဲ့အတူဒီတိုင်းပြည်ရဲ့အနာဂတ်ကိုထပ်မံပေါ်ဆောင်နိုင်သောပုဂ္ဂိုလ်တစ်ယောက်အမြဲတမ်းဖြစ်ပါစေလို့ပြည်သူရဲ့လက်ထဲကိုအမြန်ဆုံးပြန်လဲရောက်ရှိလာပါစေလို့ပဲကိုအနေနဲ့ဆုတောင်းပေးခြင်းလို့ဟုတ်ကဲ့ကျေးဇူးတင်ပါတယ်
တော့ကျွန်တော်အနေနဲ့လဲပေါ့နော်ဒါမေဆုရဲ့ဒီ89နှစ်မြောက်မွေးနေ့ပေါ့နော်အဲဒီမွေးနေ့မှစပြီးတော့ပေါ့နော်နောက်ထပ်ဒီပေါင်းအများကြီးပေါ့နော်တက်ရှင်မြကာလာပတ်ဘူးပြောလို့ပေါ့နော်ကျွန်တော်ရဲ့တိုင်းသူပြည်သားအကျိုးပေါ့နော်ဘယ်နေရာဘယ်ဒေသမှာပဲဖြစ်ဖြစ်ပေါ့နော်ဘလို့အခြေအနေဘလို့နေထားမျိုးပဲရောက်နေပါစေအဲကျွန်တော်ရှင်တွေကအကောင်းဆောင်ဖြစ်တဲ့အတွက်ပေါ့နော်အဲဆက်ပြီးတော့ပြည်သူတွေနဲ့အတူတူပေါ့နော်ဒါလွတ်လွတ်လပ်လပ်နဲ့ပျော်ရွှင်တဲ့ဘဝတစ်ခုကိုရနိုင်ဖို့အတွက်အမြဲတမ်းရပါစေပေါ့နော်အဲ့အတွက်ကျွန်တော်လည်းရှင်တွေကနေတိုက်တိုက်လေးလေးဆုတောင်းပါတယ်ဗျအားလုံးပဲကျေးဇူးတင်ပါတယ်